နောက်အားလုံးမင်္ဂလာပါ stream view ကနေပြန်လည်ကြိုဆိုလိုက်ရပါတယ်ကျွန်တော်ဘလုံးဝသနာရှင်တွေမှာအဓိကအားဖြင့်နှစ်တိုင်းဝယ်ဖြစ်တာကတော့ဘလုံးကက်ဘလုံးအင်ကြီးပေါ့နော်အဲဘယ်ချင်းမှာမဆိုကျွန်တော်တို့ရဲ့ view ထဲမှာကျွန်တော်တို့ရဲ့ data တွေထဲမှာဘလုံးအင်ကြီးတွေအများစုရှိအနေနဲ့နေရာဥထားတတ်တယ်အဲ့ဒါပြီးရင်နောက်ထပ်ကျွန်တော်တို့ဝယ်ဖြစ်တာကတော့ဘလုံးကစားရတာပါသဘောကျတယ်ဆိုဘလုံးကဖက်နက်တွေပဲအဲ့တော့ကျွန်တော်ရဲ့ပထမဆုံးဘလုံးကန်ဖက်နက်ကအခက်ကအခေါ်ဆုံးတော့ခဲပါဘောနော်အဲအခက်ကလည်းအဲ့ဒါပဲပေါ်တော့ဘူးဒါပေမဲ့သူကဘလုံးကစားပြီဆိုရင်ခြေဖနှောင့်လေဘလုံးစကစားဘလုံးကန်ဖနှက်နဲ့ပထမဆုံးစကစားပြီဆိုခြေဖနှောင့်လေရမ်းပေါ်တယ်အဲ့အပြင်ကိုပွဲကစားတော့မယ်ဆိုရင်သူ့ကိုရေစိမ်းရတာအလုပ်တလုပ်အကြောင်းမျိုးကြောင့်ရေစိမ်းရတယ်ဒါဒီဟာကိုကြုံခဲ့ဘူးတဲ့သူတွေလည်းရှိတယ်ဘာသာရေးရှိနေမှာရေစိမ်းရနောက်တော့ကျွန်တော်တို့ခက်ကလည်းတိုတက်လာတဲ့အချိန်ကျတော့ကျွန်တော်တို့ဟိုကောဘာနဲ့ဖနက်တွေပေါ်လာတယ်စပေါ်လန်စတို့အဲပန်တို့ပေါ့နော်အဲ့ဒါကိုလည်းကျွန်တော်တို့ချစ်ချုပ်ပြီးဝယ်ပြီးတော့ဘလုံးကစားကြတာပဲကျွန်တော်ဆိုပန်ကိုဝယ်ခြင်းလုံးလို့ကျွန်တော်ကယ်ကူလေတာလားဟိုစပိန်နာမည်ပေါင်ပြီးတော့ပန်ကိုဝယ်ပြီးတော့အပန်ဝစ်ပြီးကစားခဲ့ဦးတယ်ပေါ့နော်ဒီလိုနဲ့ကျွန်တော်နောက်ပိုင်းနှစ်တွေကျကျွန်တော်တို့ကလည်းနည်းနည်းလမ်းမီလာတယ်ပေါ့ဘာလို့လဲအဲကျွန်တော်တို့ဒီပုံဝင်ချက်မှာလည်း Adidas တွေ Nike တွေဖနက်တွေကအရန်အခက်ခဲကြီးမဟုတ်ဘဲနဲ့grade 1နဲ့မဟုတ်ရင်တော့ grade 3 level ကိုကျွန်တော်တို့မခက်ခဲဘဲနဲ့ရတဲ့အချိန်ကိုရောက်လာတယ်။အဲ့တော့ကျွန်တော်တို့ကဘောကဖနက်တွေကိုအချိန်နဲ့အမျှကြည်ရှာပြီးတော့ဝယ်ကြရတယ်ပေါ့။အဲ့တော့ကျွန်တော်တို့စဉ်းစားတာတော့အများကြီးမရှိဘူး။ဟိုဘောလုံးကဖနက်တစ်ခုကိုဒီဇိုင်းပဲဥပမာ Ronaldo ရဲ့ Nike လား၊ဒါမှမဟုတ် David Beckham တို့ရဲ့ David Beckham တို့ Zidane တို့ရဲ့ Adidas လား။အဲ Pogba ရဲ့ Adidas လားပေါ့နော်။အဲ့လိုပေါ့။ကျွန်တော်ကတော့ကျွန်တော်ရဲ့ခြေထောက်က Nike မတော်ဘူး။ပြပြကြီးရောကျွန်တော်အအမြင်နဲ့ edit တဲ့ပဲဝင်နေကြအဲအဲ့တော့ဘယ်ကွင်းမှာဖြစ်ဖြစ်ဥပမာမြခဲတူမှာကစားသလားအမြေကွင်းမှာကစားသလားကျွန်တော်မှမသိကျွန်တော်ဒီ edit တဲ့ဖနက်လေးလှရင် PDF လေးလှရင်ဝယ်လိုက်တယ်ကစားလိုက်တယ်အဲ့လိုနဲ့ကစားနေနေလွန်ခဲ့တဲ့9နှစ်လောက်ကကျွန်တော်သူ့နာကွင်းမှာအဲရန်ကုန်လီကစားနေတယ်ဘလုံးကျွန်တော်ရှိတာကျွန်တော်ပြေးတဲ့ချိန်မှာမိုးရေနဲ့ဘလုံးကဘေးကိုချော်ထွက်သွားတော့ကျွန်တော်ဘလုံးနောက်ကိုလှရင်နဲ့ဒူးလေသွားတယ်အဲ့နေပြီကျွန်တော်နှစ်နှစ်လောက်ဘလုံးမကစားရပြန်လာရတယ်အဲဒါပြန်တော့မကောင်းတော့ဘူးဘယ်တော့မှပြန်မကောင်းတော့ဘူးကျွန်တော်ပဲတူရအဲ့တော့ဒါမဲ့နည်းနည်းကစားလို့ရရင်ပြန်ကစားရတယ်ပြန်ကစားတော့ကျွန်တော်ဘန်ကောက်မှာတစ်ခေါက်ထပ်ပြီးဖြစ်တယ်တူရအဘတူပဲထပ်ဖြစ်တာအဲ့တော့အမှဘလုံးကစားဖို့တငယ်ရင်းတယောက်ကပြောတယ်မင်းကဘလုံးဖနက်တွေဝတ်နေရလဲဘောဒီလိုမျိုးမြခင်တူကြီးပုံမှာကစားနေတဲ့ဟာဆိုအဲ့ကြမှာကျွန်တော်ပြန်ပြီးရှာခွေးကြီးဖက်ကြည့်ကမှကျွန်တော်သဘောပေါက်လာတယ်ကျွန်တော်တို့ကကျုံတဲ့ဖနက်ဝတ်တာလေးစားမသိခဲ့ဘူးတော့ဘောလုံးကဖနက်တွေအမျိုးမျိုးရှိတယ်ဗျာအဲ့လိုအမျိုးမျိုးရှိတဲ့အထဲမှာပုံမှန်အဖြစ်ကျွန်တော်ကဖူဆယ်ဘာကေးကွင်းမှာနည်းနည်းပဲကစားဘူးတော့ဘာကေးကွင်းဖနက်ကဘလို့ကောင်းတယ်ပါညာကျွန်တော်မသိအဲ့ကြောင့်အဲ့ဒါကိုကျွန်တော်ချန်ခဲ့လိုက်တော့ကျွန်တော်ကစားဘူးတာဒီကွင်းကြီးနဲ့ခုနောက်ပိုင်းတော့7 8 side ပဲကစားနိုင်တော့အဲ့တော့ဘလို့ရနေနေအဲ့ဒါမြခင်တူမှာကစားရတာဗျာအဲ့တော့မြခင်စစ်ပေါ့ကျွန်တော်တို့ဘောလုံးဘာဖနက်တွေနဲ့ပဲကျွန်တော်ကကစားလို့ရှိတယ်အဲ့တော့ဒါကိတူမှာအကောင်းဆုံးကဒီလို7 8 set လို့ကွင်းအသေးနဲ့ပဲကစားမယ်ဆိုရင်တော့ဟိုပူတေးလေးနေနဲ့အဲအဲ့လိုဖနက်ပြောအကောင်းဆုံးပဲအဲတကယ်လို့ဒီမြခင်တူကမှ11 8 set တွေဒါမှ7 8 set တွေကွင်းဟို9 8 set တွေကွင်းကြီးကစားတော့မယ်ဆိုရင်တော့ဘလုံးကဖနက်ကရေးပါပါကြီးကျွန်တော်ကတော့အဲပူတေးလေးလို့ပြောကျွန်တော်ကဘာကြီးနဲ့ကစားရတာပဲပြောကြတာအဲ့လိုဘာဖနက်တွေထဲမှာဆိုရင်တော့သုံးမျိုးပြောကြရအောင် FG ရဲ့ AG ရဲ့ FG ရဲ့ FG ဆိုတာ fin ground ဒီကျွန်တော်တို့ဒီမြေအစ်စ်မြေအမာပေါ်မှာကစားတဲ့ဖနက်ပေါ့ဒါမျိုးဖနက်အဲဒီဖနက်နဲ့ကျွန်တော်ဒုတစ်ခေါက်ထိတာလားဒီလိုဘားတွေကဒီလိုရှိတယ်သူကုတ်အားကောင်းလုပ်ထားတာမြက်ပေါ်ကိုနင်းလိုက်မယ်ဆိုရင်ကုတ်အားကောင်းတယ်ဒီအားကောင်းတယ်ဒီလိုဖနက်တွေဒီလိုဖနက်တွေခေါ်တာအဲ့ဒီဆိုတော့ကျွန်တော်ပထမဆုံးပြောခဲ့တဲ့ခဲပါမျိုးကိုပြောတာဖြစ်နေမှာခုနောက်ပိုင်းမှာရင်ရှားသူဆိုခဲပါနဲ့သူကမြေအပြော့မှာ soft ကောင်းမှာကစားတဲ့ဖနက်မျိုးပေါ့ဒါပေမဲ့ရင်ရှားတော့ပါကြီးဒီခဲထဲမှာဟိုတော်တော်လေးခဲပိုင်းနေတော့ဘယ်သူမှလိုက်မကန်တော့ဘူးလीနော်နောက်တစ်မျိုးကတော့ဟို AG ပေါ့ AG က artificial ground ကျွန်တော်တို့မြခင်တူမှာကစားတဲ့ဖနက်မျိုးအဲ့လိုမျိုးကအရင်ရှာခဲ့တယ်အခုဆိုင်ဒီမှာဆိုလဲကျွန်တော်သွားကြည့်လိုက်တိုင်းဒီမြန်မာပြည်ဆိုင်ပေါ့လေဘန်ကောက်ကဆိုင်မှာဟုတ်အရင်ရှာတယ်ဒီ online မှာရှာရင်အရင်ရှာတယ်သူဟိုယူရိုတို့ဘာလို့လမ်းမှိုင်မှားမယ်တဲ့သူတော်တော်ရှာတယ်ကိုလိုချင်တဲ့ဒီဇိုင်းကလည်းမရှိဘူးအဲ့တော့တော်များကလည်းမတင်ကြဘူးဝယ်လည်းမဝယ်ကြဘူးအဲ့တော့ဒါပေမဲ့ကျွန်တော်ရွေးချယ်စရာလေးရှိတယ်ဘယ်လိုဖက်နက်တွေရွေးလို့ရလဲဆိုတော့ကျွန်တော်တို့ဟို
AG မဟုတ်ပါဘူး Mardi Gras ဆိုတဲ့ AG ရော FG ရောကစားလို့ရတဲ့ဖနယ်လေးရှိတယ်။ဥပမာပြောရရင်မီဇူနိုပေါ့ဒီလိုမျိုးဘာလုံးလေးနဲ့အဲ့နပတ်သက်ပြီးကျွန်တော်ဘာကြောင့်ဒါလေး within တဲ့ဘာဘလို့ပြဿနာလေးရှိတယ်ဆိုတော့ကျွန်တော်ဘလုံးလေးရောင်းထပ်ပြောပြမယ်။အာကျွန်တော်ကိုရောက်နေတာတော့ဒါ artificial ground ပေါ့နော်။မြခင်တူပြန်มาဖြစ်တယ်မြခင်တူဒီကောင် quality တော့တိတ်မကောင်းဘူးဒါပေမဲ့ဘယ်မြခင်တူမဆိုဆွဲတယ်ဗျာကိုကကောင်းတယ်အဲ့တော့ကိုကကောင်းတော့ဆိုတော့ကျွန်တော်တို့မြေအတွက်ဒီဇိုင်းထုတ်ထားတယ်ဒီလိုဖနက်တွေကကိုကကောင်းနေဗျာကိုကကောင်းနေမှာပေါ့ဒီလိုဖနက်တွေဒီလို multi ground ပေါ့ဗျာဘယ်ပြမမဆိုကစားလို့ရတယ်ဖနက်တွေကြာဒီအလုံးလေးတွေရှိတယ်ဒါကိုအားနည်းနည်းကျော်တယ်အဲ့တော့စဉ်းစားကြည့်မယ်ဆိုရင်ဘလုံးလာတဲ့အချိန်မှာလှည့်ပဲပေါ့တန်းနေလို့ပဲဘလိုတန်းကြီးလို့လို့ဒီဓာရီကကုတ်ပြီးကြံခတ်နိုင်ပြီဓာရီကကျော်အနှဲငယ်လေးဟိုဖလက်စဘယ်ဟိုဟာပေါ့လိုက်ပါသွားနိုင်တယ်ပေါ့လိုက်ပါလို့ရအဲ့တော့ဒီကောင်လေးကဘာဖြစ်လဲဆိုတော့ကျွန်တော်ဒီကောင်လေးကဒူးကြံခဲ့တာပဲဖြစ်တယ်ကျွန်တော်ဖြစ်တာအဲ့လိုဘောလုံးလာတဲ့အချိန်မှာကျွန်တော်တရက်ဟိုတရက်ဆက်တယ်ပေါ့နော်ဘောလုံးထိမ့်ပြီးလှည့်လိုက်တဲ့အချိန်မှာဒီဖက်ကကြံခဲ့ကြံခဲ့တော့ကျွန်တော်ဒူးကဒီ6တစ်ခုလောက်ကြံခဲ့ပြီကျွန်တော်ဒူးကကြံဒူးကကြံခဲ့တယ်အပေါ်ပိုင်းကလဲထွက်သွားအဲ့တော့လိန်ချိုးလိုက်လို့ဖြစ်ပြီးကျွန်တော်ဒူးပြုတ်သွားပါအဲ့တော့ဒီကောင်အန်ရဲ့ရှိနိုင်တယ်ဗောနော်ဒီလိုဖက်နဲ့တွေနဲ့ဒီလိုဟိုမြေမှာကစားတဲ့ဖက်နဲ့တွေဟိုဒီလိုမြေကျူးပေါ်မှာကစားတာအန်ရများတယ်အဲ့တော့ဘလိုမျိုးဖက်နဲ့တွေနဲ့ကစားလို့ရလဲအဲ့လိုဆိုရင်အတီးတက်မှာဆိုရင်ဟိုဟာတို့ဒေးဗကန်တို့ brand ဖြစ်တဲ့ကိုပါဒေးဗကန် brand နဲ့တွေ့ကိုပါအဲ့ကိုပါဒီအောက်ကအလုံးဟိုမဲမဲဟိုအရင်တော့ဒီဇိုင်းမျိုးတွေအမဲကြီးဒါမှဈေးတော့အခုချိန်မှာမြောက်တယ်ပြီးတော့ခုနကကျွန်တော်ကူးစီးနေတဲ့မီဇူနိုကလည်းပဲအဲ့လိုမျိုးပဲအဲ့လိုဖနက်တွေကဟိုဖနက်တွေဝင်အများအားဖြစ်နေမယ်လို့တော့မပြောနိုင်ဘူးမနော်ဒါပေမဲ့ကျိုတင်ကာဝယ်ခြင်းကအကောင်းဆုံးပဲလေဒူးလဲသွားတဲ့အချိန်မှာသူများရဲ့ဘောလုံးကန်တာကိုဘေးနားထိုင်ကြည့်နေရတဲ့အဖြစ်ကတော့ဆိုရဲကျွန်တော်ဆိုကူးဝင်ကန်တယ်ရိုနီလိုပဲအလဲမပြေးနေပြေးလို့မရဘူးကွင်းထဲမှာမတက်ရပြီဘောလုံးလေးပတ်စင်းနဲ့ပဲဆော့ရတယ်အဲ့လိုပေါ့ဟိုအမရောက်ပြာကိုသူများကြော်သွားအဒီကောင်ကလိုက်လို့ရတယ်ဆိုစိတ်ပဲရှိတယ်လူကမလိုက်ရတော့ဒူးကဂလုတ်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 ဆိုဖြစ်တဲ့ဖီးရအရင်ဆိုတယ်အဲ့တော့ဘလိုပဲနေနေအတခြားခြေချင်းဝတ်တန်ရည်လည်းရနိုင်တယ်ကအဲ့တော့အကောင်းဆုံးကတော့အဲဖနက်ကိုရွေးချယ်ပြီးဝယ်ယူပြီးတော့ကစားတာအကောင်းဆုံးပဲဟုတ်ကဲ့ကျွန်တော်အဲ့လောက်လေးဒီလောက်လေးနဲ့ပဲဒီဗီဒီယိုကျွန်တော်အဆုံးလဲပဲပါမယ်ဟုတ်ကဲ့အော်ဖနက်ကမိမဆိုတာပြေးထလာI realized my peak was over. But I'm still enjoying it.